ကျွန်တော်ကလည်းကျွန်တော်ကျေးဇူးတင်စကားပြောချင်တယ်ကျွန်တော် 2010 May June July August ကျွန်တော်လေးလာလုံးကျွန်တော်အอสတြေးလျနိုင်ငံကိုသွားရတယ်အอสတြေးလျနိုင်ငံမှာဖျားရှိတယ်ဒီလိုကြီးလေးတင်စကားတော့ပြောတဲ့ခါမှာကျွန်တော်7ရက်ချာကျွန်တော်နိုင်ငံဆေးဦးမတက်ခဲ့ရတယ်အဲ့ဒီချိန်မှာတတိယနဲ့ဒီမှာရှိတဲ့အသေးသေးတင်သားတွေရောက်စီတိုင်းကျွန်တော်စတောင်းပေးနေမယ်လို့ကျွန်တော်ပြောနေပါတယ်စတောင်းပေးတဲ့သူရှိပါလားမလဲနော်ခရီးလေးပြေးလေးနာရှိစတောင်းပေးနေရောအမဲဟုတ်လဲတောင်းလည်းမတောင်းနဲ့တကယ်တောင်းပေးပါလားရောက်စီတိုင်းကိုကျေးဇူးတင်ပါတယ်အမဲဒီပြည့်တတိယနဲ့တောင်းပေးတဲ့အထားသရုပ်ဆရာဒီသူတင်ပါရောက်စီတိုင်းကိုကျေးဇူးတင်တယ်ကျွန်တော်ယုံကြည်တယ်တောင်းပေးနေမယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုတော့တကဘာလုံးမှာတကဘာလုံးမှာရှိတဲ့ကျွန်တော်ကိုချစ်တော့ဒီကဘာမှာရောက်စီတိုင်းထိုတဲ့င်းကိုကြားတဲ့ခါမှာစတောင်းပေးနေကြတယ်စတောင်းပေးတဲ့ခါမှာကျွန်တော်ဘာခံစားရလဲဆိုတော့ဆေးရုံကိုရောက်ပြီးကောင်းကြီးခံစားရတဲ့သူကကျွန်တော်ပဲဖြစ်တယ်ဟာလေလုယာဘာကြောင့်လဲဆိုတော့ဒုသူတွေရောက်စီတိုင်းစတောင်းပေးလို့ပဲဖြစ်တယ်ဒါကြောင့်လို့ရောက်စီတိုင်းကိုကျေးဇူးတင်တယ်ဒီနေ့ဘုရားရှင်ကျေးဇူးတော်ကြောင့်ကျွန်တော်အသက်ကသိမလို့သိမလို့နဲ့မသိပဲဘုရားရှင်ဒီနေ့ဒီပို့ဆောင်လာတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ဒီမှာညီကောင်များနဲ့ပြန်ဆောင်ရတဲ့ဒုဘုရားရှင်နာမတော်ကိုပို့ချပါဟာလေလုယာဘုရားကိုပြန်ချီးမွမ်းဒါကြောင့်ကျွန်တော်ဒီနေ့